မမိုးမျိုးကလိုက်လာတယ်ဟုတ်လားအင်းပေါ့အင်းပေါ့ကလေးမစည်းလို့လိုက်လာတာလေဟောလုတ်ပြီအလကားပြောတာမမိုးသူ့ကိုညှို့တကယ်တကယ်ပေါ့ဟောမမိုးရဲ့မမိုးရဲ့စီးရလို့ရှိရင်ဈေးနှောင်းရှိပါသေးတယ်ဗျာစမို့ပါသူမှအပြောကမမိုးနဲ့ဗျာလဲရင်ကလေးတွေကိုစီးရတာရင်အောင်မရခင်ဗျာညိုဘကမသိရင်လည်းချက်ပလက်ကိုလာမရှင်းလားပါဘူးညိုကြီးသူမမတို့ရဲ့နာမသမနဲ့ညီမပိသာစံမမိုးရဲ့ကိုရင်မှတ်ထားလို့အဲ့ဒါစဘာမင်းလို့ခေါ်တယ်စဘာမင်းစဘာမင်းဆိုတာမမိုးလို့စားနေတဲ့စမ်းစီလေးတွေကဖြစ်လာတဲ့အမှုပေါ့အမလေးဒီလောက်လဲဘဝကိုမိတတ်တဲ့မျိုးကြီးသူမဟုတ်ပါဘူးကိုရင်ကြီးတော့ကိုချစ်တဲ့မမမာလေးစစ်စစ်ပါကိုရင်ဟုတ်လားဟုတ်တာပေါ့မသိပါဘူးဗျာအန်ဆိုရာစဘာကဖြစ်တဲ့စဘာဆိုရာဟာလဲဝင်းနေမှရှိတဲ့ကွာမတည့်ရင်မသာထားကြပါညိုဆူလာညိုကဝယ်ပြောင်းနေကြီးဟိုခေါဆွဲတဲ့ကဗီတာမင်းဖြစ်စားရပါစားဘူးရဲ့သားနဲ့မူလကြီးမလုံနဲ့ညိုကြီးသူရာမမိုးရဲ့တော်ရာကိုရင်ကိုအိမ်မက်ပေးတယ်လို့ကိုရောင်လာပြသူပြန်သွားပြီပေါ့မင်းလေးဒါပါပဲလေမင်းနှလုံးသားမှာရှုပ်ရှင်သွားမှာစိုးလို့မင်းမျိုးကိုပြန်သွားတာမဟုတ်လားမမိုးဟဲ့ပြီးပါရဲ့ဗျာပြီးပါပြီးပါမမမျိုးကြီးတို့ရဲ့အိမ်မဲပေးသွားတယ်မျိုးကြီးကျွေးလိုက်နမမိုးရဲ့မင်းလက်ထပ်သွားပြီပေါ့ဟုတ်လားမိုးမဲ့မိုးရင်လဲအတဲလို့တဲ့တော်သားကြီးတော်သားအရင်ဆိုင်ကြီးကိုဖြည်းဖြည်းမုန်းပါလို့တောင်းမရက်နဲ့အခုတော့လဲမမိုးရဲ့အခုတော့လဲMayari we sing le luye le
ပုံမလို့ဖြေလို့မလို့နေရမှာလဲရောသမ်းမအောင်ညဉ့်ကြီးသူမမသိင်အမုန်းလာရီအသိလူတဲ့တော့သာလေးမူဖြင်းဖြင်းကိုရင်လွှမ်းမရသိဩညဉ့်ကြီးသူမမမုန်းညဉ့်ကြီးသူမမမမကလေး